Hurricane Mountain ascent near Shida, Abu Bai Mountain Saliha. Satimana Sachayaga, American Pinagui, Ganyuran Pinari Pide, Proridane, Alabama Pinari go way out the Kabare. Mountain Yang Dubinu Lega, Lamarine, Ainu Yenimu Kabi, Luda Uda de Song Gabare. Abu Bai Mountain Pip, Yangle Togabi, Pinions, Wajisha Lare, Mountain Saliha. Tamanga, Alabama, and Florida Pinari go, Udi Deca Kelu. Modi Tanga, Yejimuri, Pikajang, Muda, Hurricane Senda, and Esiga, Yobare. လူရင်9000ထောင်ဝန်းကျင်ရှိတဲ့ဖလော်ရီဒါပြည်နယ်ပါစာကိုလာမြို့အရှိဘက်မိုင်30အကွာကနေရာမှာတော့စိုးစိုးရွားရွားရေကြီးမှုတွေကြုံနေရပါတယ်။အပူပိုင်းမော်တိုင်းဆာလီဟာပါစာကိုလာဒေသစံတော်ချိန်9:00နာရီလောက်မှာတနအီကို၄တိုင်းလုံး85ကီလိုမီတာ50ငါးမိုင်နှုန်းနဲ့တိုက်ခိုက်ခဲ့ပြီးဖလော်ရီဒါမြောက်ပိုင်းနဲ့ဂျော်ဂျီယာတောင်ပိုင်းအချို့နေရာတွေမှာ၄စင်နှမောင်းတွေဖြစ်နိုင်တယ်လို့ NIC ကတတိပေးထားပါတယ်။မော်တိုင်းရောက်ကုန်တွေမှရောက်တဲ့အခါအပြော့သွားမယ်လို့မျှော်လင့်ရပြီး